မင်္ဂလာပါ AIRICA အပတ်စဉ်ပုံမှန်တင်ဆက်နေကြအစီအစဉ်တစ်ခုဖြစ်တဲ့ Weekly Business Review အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့ COVID ကြောင့်ကြာဆင်းသွားခဲ့တဲ့မြန်မာ GDP တိုးတက်မှုနှောင်းဟာလာမယ့်ဘဏ္ဍာနှစ်မှာပြန်လည်တိုးတက်လာလိမ့်မယ်လို့ ATB ကခန့်မှန်းပြောဆိုလိုက်ပါရစေ။မြန်မာနိုင်ငံမှာ COVID ရောဂါကူးစက်မှုပြန်လည်မြင့်တက်လာပြီးနောက်ပိုင်းမှာတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ကနယ်စပ်ဒေသတွေမှာအကန့်အသတ်တချို့ပြန်လည်ပြုလုပ်လာခဲ့ပါရစေ။ဒီအကြောင်းအရာရဲ့ပါဝင်တပတ်တွင်းကထိတ်တန့်ရောက်စီးပွားရေးသတင်းတချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ကျွန်တော်ကတော့အောင်သေးဟပါပထမဆုံးသတင်းတပုတ်အနေနဲ့တရုတ်နိုင်ငံကရွှေဒီမြို့ကိုလော်ဒေါင်းလုပ်လိုက်တာကြောင့်နယ်စပ်ကုန်သွယ်ရေးတွေဘာတွေအပြောင်းအလဲဖြစ်သွားလဲဒီသတင်းပြည်စုံကိုမတ်တဇင်လိုင်းကဆက်ပြောပြပေးသွားမှာပါပြခဲ့တဲ့ရပိုင်းကမြန်မာနိုင်ငံသားနှစ်ယောက်မှာကိုဗစ်ရောဂါပိုးတွေ့ရှိခဲ့တာကြောင့်တရုတ်နိုင်ငံကရွှေလီမြို့ကိုလော့ကဒေါင်းပြုလုပ်လိုက်ပါတယ်။လော့ကဒေါင်းကျင်းပခဲ့တဲ့စက်တင်ဘာလ14ရက်နေ့နောက်ပိုင်းမှာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးကလည်းရပ်ဆိုင်းလူနီးပါးဖြစ်သွားပြီလို့ကုန်သွယ်တွေကဆိုပါတယ်။တရုတ်နိုင်ငံကရွှေလီတရားဝင်ထွက်ကိုလည်းပိတ်ထားတာကြောင့်တရုတ်ဘက်ကတွင်းလာမဲ့ကုန်ပစ္စည်းတွေရောမြန်မာဘက်ကတင်ပို့မဲ့ကုန်ပစ္စည်းတွေပါအကုန်ရပ်တန့်သွားတာပဲဖြစ်ပါတယ်။ကိုဗစ်ကာလအတွင်းမှာနယ်စပ်ကုန်သွယ်ရေးကအကန့်အသတ်များစွာနဲ့ပြုလုပ်နေရတဲ့အချိန်မှာယောဂဘူတီးတဲ့ပိုပြက်မယ်ဆိုရင်နေဆက်ကုံတွေရဲ့အတွက်စိုးရင်စရာကောင်းတယ်လို့ကုံတွေတွေကပြောပါတယ်အခုလိုအခြေအနေကကျန်းမာရေးကိစ္စဖြစ်တာကြောင့်ကုံတွေရဲ့အခြေအနေတွေကိုတရုတ်ဆိုးရနဲ့ညှိနှိုင်းဖို့အခက်အခဲတွေရှိနေပါတယ်လို့စီးပွားကူတန်းဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဦးခင်မောင်လင်းကပြောပါတယ်ကိုနိုင်ငံကကုံတွေကိုတော့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးသတင်းအချက်အလက်တွေသာပေးနိုင်တယ်လို့သူကဆက်ပြောပါတယ်မူဆယ်ရွှေလီနေဆက်ကိဟာတရုတ်မြန်မာနေဆက်ကုံတွေရဲ့ခင်ညာနဲ့ပမာဏအများဆုံးကုန်သွယ်မှုပြုလုပ်နေပြီးတော့တရက်ကုန်သွယ်မှုဟာအမေရိကန်ဒေါ်လာ10သန်းဝန်းကျင်အထိရှိပါတယ်။ရွှေလီမြို့ကိုတရုတ်နိုင်ငံဘက်က9ရက်ပိတ်မယ်လို့ကြေညာထားပေမယ့်ပြန်ဖွင့်နိုင်မှုကတော့ကိုဗစ်ရောဂါကူးစက်ပြန့်နှံ့မှုအပေါ်မှာပဲမူတည်နေတာပဲဖြစ်ပါတယ်။ကျွန်မကတော့သတင်းလိုက်ပါ။ကမ္ဘာကရောဂါ COVID-19 ကြောင့်တိတိတမ800ရာခိုင်နှုန်းအထိကျဆင်းသွားခဲ့တဲ့မြန်မာ GDP တိုးတက်မှုနှုန်းဟာလာမယ့်နှစ်မှာ600ရာခိုင်နှုန်းအထိပြန်လည်မြင့်တက်လာလိမ့်မယ်လို့အာရှဖွံ့ဖြိုးရေးဘဏ် ATP ကခန့်မှန်းလိုက်ပါတယ်။ဒါမဲ့နှစ် GDP တိုးတက်မှုကိုစိုက်ပျိုးရေးကဏ္ဍကတည်ငြိမ်သောဆွမ်းဆောင်ရေးအစိုးရကအသုံးစိတ်တွေပုံမှန်မြင့်မားလာခြင်းနဲ့ဆက်သွယ်ရေးကဏ္ဍရဲ့တိုးချဲ့မှုတွေကအထောက်အကူပြုလိမ့်မယ်လို့ ATP ကဆိုပါတယ်။ပြီးခဲ့တဲ့မတ်လကစတင်ပြီးခီးသွွားလာမှုတာမြင့်ချက်တွေအထည်ချုပ်လုပ်ငန်းအသေးစားလက်စားစီးပွားရေးလုပ်ငန်းဟိုတယ်နဲ့ခီးသွွားလာရေးလုပ်ငန်းတွေအပါအဝင်ကုန်သွယ်ရေးလုပ်ငန်းတွေပေါ် COVID-19 ကအကျိုးသက်ရောက်မှုကြီးမားစေခဲ့တာကြောင့်မြန်မာစီးပွားရေးကိုတိတိတတ်တာနှေးကွေးသွားစေခဲ့ပါတယ်။မြန်မာစိုက်ပျိုးရေးကဏ္ဍရဲ့အဓိကပို့ကုန်တွေဖြစ်တဲ့ဆန်ပဲနဲ့အခြားကောက်ပဲသီးနှံတွေအပါအဝင်စိုက်ပျိုးရေးထုတ်ကုန်တွေရဲ့တင်ပို့မှုဟာပြီးခဲ့တဲ့ဗန်နာရီနှစ်ကာလတူကတည်းက 19.5 ရာခိုင်နှုန်းနောက်ထိမြင့်တက်ခဲ့ပါတယ်။ဒါ့အပြင်နိုင်ငံခြားတိုက်ရိုက်ရင်းနှီးမြှုပ်နှံမှုအတည်ပြုပေးခဲ့တဲ့တန်ဖိုးကလည်းပြီးခဲ့တဲ့နှစ်ဇွန်လအထိအမေရိကန်ဒေါ်လာ 4.3 ဘီလီယံလောက်ထိရှိခဲ့တဲ့အခြေအနေတွေဟာမြန်မာစီးပွားရေးအတွက်ကောင်းမွန်တဲ့အခြေအနေတွေဖြစ်တယ်လို့ ATP ကဆိုပါတယ်။ဒါပေမဲ့လည်းကမ္ဘာစီးပွားရေးဟာအကြီးအကျယ်ကျဆင်းနေရကြောင်းအနာဂတ်ရင်းနှီးမြှုပ်နှံမှုမျှော်လင့်ချက်တွေအတွက်စိတ်ပျက်စရာတွေကြုံနိုင်တယ်လို့တတိပေးထားပါသေးတယ်။နောက်ထပ်သတင်းသဘောက်အနေနဲ့မြန်မာနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုပြန်လည်မြင့်တက်လာပြီးနောက်ပိုင်းမှာထိုင်းနိုင်ငံဘက်ကကုန်တင်ရင်တွေဝင်ထွက်ခွင့်ကိုအကန့်အသတ်တချို့ပြုလုပ်လိုက်ပါတယ်။ဒါကိုမြန်မာဘက်ကလည်းတံပြန်ကတ်သတ်မှုတွေပြုလုပ်လိုက်တဲ့သတင်းပြည်စုံကိုကိုကျော်သူရကဆက်ပြောပြပေးသွားမှာပါမြန်မာနိုင်ငံမှာကိုဗစ်ပြန့်ပွားမှုမြင့်တက်လာတာကြောင့်ထိုင်းနိုင်ငံကမဲဆိုင်မြို့ကိုလာရောက်တဲ့မြန်မာမော်တော်ယာဉ်တွေကိုအဝင်အထွက်ကန့်သတ်မှုတွေပြုလုပ်ခဲ့ပါတယ်ဒါကိုတုံ့ပြန်တဲ့အနေနဲ့မြန်မာဘက်ကလည်းတရက်မှာထိုင်းကုန်တင်ရင်6စီးကိုသာတာချီလိမ့်မြို့တဲ့ဝင်ခွင့်ပေးဖို့အဆုံးဖြတ်လိုက်ပါတယ်ထိုင်းနိုင်ငံရဲ့ကန့်သတ်မှုတွေအတွက်စက်တင်ဘာလ14ရက်ကနှစ်နိုင်ငံကြားဆွေးနွေးခဲ့ကြပေမဲ့သဘောတူညီမှုမရခဲ့ကြပါဘူးဒါကြောင့်မြန်မာဘက်ကယင်6စီးသာထိုင်းဘက်ကိုဝင်ခွင့်ရမှာဖြစ်သလိုထိုင်းဘက်ကလည်းယင်6စီးသာမြန်မာဘက်ကိုဝင်ခွင့်ရမှာပါ။ဒါပြင်နယ်စပ်ဂိတ်မှာယင်မောင်းတွေလဲလဲမောင်းနှင်ကြရမှာလည်းဖြစ်ပါတယ်။တာချီလိမ့်နေပြည်သူတွေကတော့တရားနှစ်ကိုပိတ်လိုက်တာမျိုးလုပ်ပြီးထိုင်းဘက်ကလှုပ်ဆောင်မှုတွေကိုအခုထက်ပိုပြီးတုံ့ပြန်ဖို့တောင်းဆိုခဲ့ကြပါတယ်။တာချီလိမ့်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးဦးချက်မြင့်စောကတော့နှစ်နိုင်ငံတန်းတူညီများရှိရမယ်ဆိုတာကိုပြကျင်တာကြောင့်အခုလောက်သာလှုပ်ဆောင်ခဲ့တာလို့ဆိုပါရယ်။တာချီလိတ်မေဆိုင်ကြားကုံစီရင်ဖြတ်တန်းမှုဟာတစ်နေ့ကိုအစီး200လောက်ရှိနေတာပါ။အခုလိုအပြန်အလှန်ကန့်သတ်မှုတွေကြောင့်ကုံစီပြက်လက်မှုနဲ့ဈေးနှုန်းမြင့်တက်မှုတွေဖြစ်လာနိုင်လို့လိုအပ်တဲ့ကုန်ပစ္စည်းတွေကိုတောင်ကြီးနဲ့ကျိုင်းတုံမြို့တွေကနေတဆင့်တည်ယူသွားဖို့မြန်မာဘက်ကစီစဉ်နေပါတယ်။
မြန်မာနိုင်ငံအတွင်းကိုဗစ် -19 ကပ်ရောဂါကူးစက်မှုဒုတိယလှိုင်းမြင့်တက်လာချိန်မှာထိုင်းနိုင်ငံဘက်ကမြန်မာနယ်စပ်တစ်လျှောက်လုံခြုံရေးတွေတိုးမြင့်ချထားခဲ့တယ်လို့နှစ်နိုင်ငံသဘောတူညီထားချက်တွေကိုပယ်ဖျက်ပြီးတာချီလိတ်မယ်ဆိုင်ချစ်ကြည်တရားမှာကုန်စည်ရင်တွေကလွဲလို့ဖြတ်တန်းဝင်ကိုမက်လာကုန်ကလေးကတစ်ဖက်သက်ပိတ်ထားခဲ့တာဖြစ်ပါတယ်ကျွန်တော်ကြော်သူရပါမြန်မာကော်ဖီတွေရဲ့အဓိကပြည်ပဈေးကွက်တွေဖြစ်တဲ့အမေရိကန်နဲ့ဥရောပနိုင်ငံတွေမှာကိုဗစ်ရောဂါကူးစက်မှုမြင့်တက်နေကြတာကြောင့်လာမယ့်ကော်ဖီတင်ပို့ချိန်ကာလမှာ50ရာခိုင်နှုန်းလောက်ကျဆင်းသွားနိုင်တယ်လို့ပြည်တွင်းကော်ဖီလုပ်ငန်းရှင်ထေထန်ကနေသိရပါတယ်။မြမကော်ဖီတွေကိုဒီဇင်ဘာလကနေမတ်လမှာခိုးဆုတ်ကြတာဖြစ်ပြီးဒီနောက်ပိုင်းမှာတော့တင်ပို့ရောင်းချကြတာပါ။2020နှစ်စကော်ဖီတင်ပို့ချိန်ကာလကနေအခုလက်ရှိချိန်ထိတန်ချိန်800ကျော်ကနေ1000ဝန်းကျင်ထားတင်ပို့ထားနိုင်ခဲ့ပြီလို့လည်းသိရပါတယ်။မြန်မာနိုင်ငံမှာကိုဗစ်ရောဂါပိုးစတင်တွေ့ရှိခဲ့တဲ့ပြီးခဲ့တဲ့မတ်လတုန်းကဆိုရင်ကော်ဖီတင်ပို့မှုဟာပုံမှန်အမှားစာတွေရှိခဲ့ရာကြောင့်အနည်းငယ်သာကျဆင်းသွားခဲ့ပြီးလာမယ့်နှစ်ကော်ဖီပေါ်ချိန်မှာတော့တိတိတသာကျဆင်းသွားနိုင်တယ်လို့မြန်မာနိုင်ငံကော်ဖီအသင်းထံကနေသိရပါတယ်။အရင်ကဆိုရင်ပြည်ပကုမ္ပဏီတွေဟာကော်ဖီထွက်ရှိလောက်ကိုဝယ်ယူခဲ့တာဖြစ်ပြီးအခုချိန်မှာတော့မှားထားတဲ့အမှားစာတွေထွက်ကုန်တော့မှရှော့ချဝယ်ယူမှုတွေရှိလို့လာမယ့်ကော်ဖီရာသီအတွက်အမှားစာတွေလက်ခံရရှိထားခြင်းမရှိသေးဘူးလို့ရှမ်းပြည်နယ်ဟိုပုံမြို့နယ်ကကော်ဖီဆိုင်တောင်သူဒေါ်အန်နဝါဖြိုးကပြောပါတယ်။ဒါအပြင်လက်ရှိရောင်းချထားတဲ့ကော်ဖီတွေကိုလည်းငွေချေးအပြည့်အဝမရှင်းထားပဲအရစ်ကျစနစ်နဲ့ငွေပေးချေမှုတွေတောင်ရှိနေတယ်လို့သူကဆိုပါသေးတယ်။မြမကော်ဖီကိုရှမ်းပြည်နယ်ရွာငံဟိုပုံးနောင်ချိုမန္တလေးတိုင်းပြည်ဦးနယ်မိုးကုတ်တို့မှာအဓိကစိုက်ပျိုးတာဖြစ်ပြီးကရင်ပြည်နယ်တန်တောင်ကြီးမှာလည်းမြေပြန့်ကော်ဖီအမျိုးအစားတွေကိုအနည်းငယ်စိုက်ပျိုးလျက်ရှိကြပါတယ်။တနိုင်ငံလုံးမှာတော့ကော်ဖီစိုက်ဧကပေါင်း9000ကျော်ထိရှိရဲလို့မြန်မာနိုင်ငံကော်ဖီအသင်းထံကနေသိရပါတယ်။မြန်မာတောင်တန်းဒေသတွေကထွက်ရှိတဲ့ Arabia Coffee အမျိုးအစားဟာအရေးသွေးကောင်းမွန်တာကြောင့်ပြည်ပဈေးကွက်တွေမှာတတန်ကိုအမေရိကန်ဒေါ်လာ4000ကနေ10000ကျော်အထိဈေးကောင်းရရှိနေပါတယ်။အခုနှစ်ပိုင်းတွင်းမှာပြည်ပဈေးကွက်တွေကိုဒိုးတက်တင်ပို့လာနိုင်နေတဲ့မြန်မာ Coffee တွေရဲ့လာမယ့်နှစ်ဈေးကွက်အခြေအနေကတော့ကိုဗစ်ကြောင့်ဘာမှတေချာရေရတဲ့အနေအထားမှာမရှိနေပါဘူး။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကိုဗစ်ကာလတွင်းမှာကုန်ပစ္စည်းတွေကိုဈေးနှုန်းတင်မရောင်းချဖို့အတွက်အစိုးရကထပ်မံတတိပေးလိုက်ပါပြီ။ဒီတင်ပြေဆုံးကိုမတ်မျိုးပပဆန်ကဆက်ပြောပြပေးသွားမှာပါကိုဗစ်ကာလအတွင်းခြေကန်စားတောက်ကုန်ဈေးဝါနဲ့ကျန်းမာရေးသုံးပစ္စည်းတွေကိုဖြစ်တဲ့ဈေးထက်မြင့်တင်ရောက်ချခြင်းမပြုရန်အစိုးရကထပ်မံတတိပေးလိုက်ပါတယ်ကိုနာပိုင်းရဲ့တစီ2019ကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသရေးဆိုင်ရာကျန်းမာရေးထောက်ကူပြုပစ္စည်းတွေဈေးဝါတွေစားတောက်ကုန်ပစ္စည်းတွေကိုရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရသတ်မှတ်ထားတာကြောင့်ဒါတွေကိုဈေးကွက်အတွင်းမှာဈေးနှုန်းမြင့်တင်ရောင်းချခြင်းဒါမှမဟုတ်ဈေးကစားရန်ရည်ရွယ်ချက်နဲ့တိုးလောင်းတာတွေပြုလုပ်ရင်အေးအေးယူသွားမှာပဲဖြစ်ပါတယ်ဥပဒေဖောက်ပြက်တဲ့သူကိုအနည်းဆုံးထောင်ဒဏ်6လအများဆုံးထောင်ဒဏ်3နှစ်ထိချမှတ်လို့ရတဲ့အပြင်ငွေကျပ်5သိန်းနဲ့မပိုတဲ့ဒဏ်ငွေကိုချမှတ်နိုင်တယ်လို့သိရပါတယ်စီပွားရေးနဲ့ကုသရေးဝန်ကြီးဌာနကကိုဗစ်ရောဂါစတင်ဖြစ်ပွားခဲ့တဲ့မတ်လအတွင်းကပဲကုန်စည်နှုန်းမတက်ဖို့ပထမအကြိမ်သတိပေးခဲ့ပြီးအခုထပ်မံသတိပေးလိုက်တာပါအခုကိုဗစ်ကာလအတွင်းမှာပြီးခဲ့တဲ့မတ်လကနေဒီနေ့အချိန်ထိဈေးနှုန်းမြင့်တင်ရောင်းချလို့တိုင်ကြားတာကတော့28မှုရှိပေမဲ့တရားစွဲဆိုတာတွေဒဏ်ရိုက်တာတွေအထိတော့မလုပ်ခဲ့ဘူးလို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနစားသုံးသူရေးရာဦးစီးဌာနညွှန်ကြားရေးမှူးဦးစွေတင့်ကျူကပြောပါတယ်တန်ကြားခံရတဲ့သူတွေကိုစစ်ဆေးတဲ့အခါမှာတော့ကျန်းမာရေးအကာအကွယ်သုံးနှာခေါင်းစည်းမတ်တွေနဲ့ပတ်သက်လို့ဈေးမြင့်တင်ရောင်းချတာတွေအရေးသေးသတ်မှတ်ချက်မပြည့်လို့တိုင်တာတွေများပါတယ်။လက်ရှိမှာတော့ပြည်တွင်းစားနဲ့ရိတ်ခါလုံလောက်မှုကရှိပေမဲ့ကိုဗစ်ရောဂါကူးစက်ပြန့်ပွားမှုများနေတာကြောင့်တိုင်းနဲ့ပြည်နယ်တွေမှာကန့်သတ်ချက်တွေရှိနေတာဖြစ်ပြီးဒါတွေကကုန်စည်စည်းဆင်းမှုမှာအခက်အခဲတွေဖြစ်နေတယ်လို့သိရပါတယ်။ဒါကြောင့်ကုန်စည်သေးယူပို့ဆောင်ရေးစရိတ်တွေကအနည်းငယ်မြင့်တက်လာမှုတွေရှိနေပါတယ်။ကျွန်မကတော့မြို့ပအစမှာအခုစီစဉ်ကိုတော့ ARB Bank ကပံ့ပိုးကူညီပေးထားတာဖြစ်ပါတယ်။ဒီစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ ARB ပိတ်သက်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။